ားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်စောနိုင်မှကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာကတော့ဆရာကြီးရွှေဦးတော်၏စုံတော့ဦးဆန်ရှာဝတ္ထုတော်များလေးကတစ္ဆပေါက်ကိမိကောက်လို့အမည်ရတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်။အားပေးနားဆင်ကြပါဦးခင်ဗျာ။နေ့တနေ့သုံးတော့မောင်ဆန်ရှာသည်စာပုဂလာယူလာခဲ့သောစာများကိုဖွင့်၍ဖတ်လျက်ရှိရာမှတစောင်းသောစာကိုကျွန်တော်အားလှမ်း၍ပြလိုက်ရန်ထိုစာမှာအင်္ဂလိပ်ဘာသာဖြင့်ရေးသားထားရှိ၍မြမအတိပ္ပယ်မှာအောက်ပါအတိုင်းပင်ဖြစ်လေသည်ကြည့်မြင်နိုင်စာလိုက်ဒီဇင်ဘာလ23ရက်စာရေးစီရင်ခံပါသည့်ဦးဆန်ရှာခင်ဗျာကျွန်တော်ဤစာလိုက်၌ပုစမင်းအလုံးနှင့်လောက်ကန်လျက်ရှိသူလာလာခန့်ဆိုသူကလားလူမျိုးတစ်ယောက်သည်လွန်ခဲ့သည့်စနေနေ့ကစာပို့သွားရမှပြန်၍မလာပဲပျောက်ဆုံး၍သွားသည့်ကြောင့်သတင်းစာများ၌ဥဆန်ရှာတွေ့ရှိကောင်းတွေ့ရှိပါလိမ့်မည်။ထို့သူသည်အနည်း20ကျော်ခန့်မြ၎င်းလုံ၌လောက်ခံခဲ့၍အထူးသဖြင့်ယုံကြည်စိတ်ချရသောပို့စမင်းတစ်ယောက်ဖြစ်သည့်ပြင်ပင်စင်ယူရန်နှင့်အချိန်နည်းပြီဖြစ်သောကြောင့်ပလက်ရာရှိတို့တွေးထင်သည့်အတိုင်းမတရားသောအချံစီဖြင့်ထွက်ပြေးတင်းရှောင်လျက်ရှိသည်ဟုကျွန်တော်မထင်ပါ။၎င်းကိုထိုနေ့ကဆေလွတ်သည့်ခါ၌လည်းမန်နီအော်ဒါအမြောက်များပါသွားသည်မဟုတ်ရီဂျစ်စထရီနှင့်အင်ရှူရအထုပ်များသာလျှင်ပေးအပ်လိုက်ပါသည်လွန်ခဲ့သောနှစ်များတွင်ဝေးမြောက်များနှင့်ခိုင်းစေသည့်အခါများ၌ကောင်းမွန်စွာပြန်လာသည်သာလျှင်ဖြစ်ပါသောကြောင့်၎င်းလာလာခန့်မှာယခုတစ်ချိန်မှအနည်းငယ်သောချင်းငွေများနှင့်ပြန်၍မလာဘဲရှိနေခြင်းကိုမစင်စားတတ်အောင်ရှိနေပါသည်၎င်းပုစမင်းသည်အလောဝတရား၌အထူးသဖြင့်ကျိုးနွံစွာဆောင်ရွက်သည့်ပြင်ကျွန်တော်ကလည်းခင်မင်သည်တကြောင်ကရုဏာရှိစေတဲ့တစ်ချောင်းကြောင့်၎င်းကိုတွေ့အောင်ဆုံတော့နိုင်သည်ဖြစ်စေတို့ဒီမဟုတ်မိသူသောအချောင်းကြောင့်ပျောက်ကွယ်၍သွားသည်ကိုဆုံတော့နိုင်သည်ဖြစ်စေအထူးပင်ကျေးဇူးကြီးလာသည်ဖြစ်ပါကြောင်းအမှုနှင့်ပတ်သက်၍ကုန်ကြသမျှသောစိတ်ချင်းငွေကိုကျွန်တော်ကတာဝန်ခံမည်ဖြစ်ပါကြောင်းချန္ဒရာစားလိုက်ဖို့အထက်ပါစာကိုဖတ်ပြီးသိနေတဲ့ပြိုင်နဲ့ကျွန်တော်တို့သည်ဟိုများလဲလှယ်၍ကြည့်မြင်တိုင်းသို့မော်တော်ကားနှင့်တွားရောက်ကြရာဘာကရလန်းတွင်ရှိသောကြည့်မြင်နိုင်စာလိုက်တို့ရောက်ကြလျင်ဘင်္ဂါလီလူမျိုးဖြစ်သောစာလိုက်ပေါ်တွင်ကျွန်တော်တို့အားခရီးဥချိုပြုပြီးလျင်အမှုနှင့်ဆက်လင်း၍မောင်ဆန်ရှား၏မိကုံများကိုဖြေချလိမ့်ဤလာလာခန့်ပျောက်သွားတာ၃ရက်ရှိသွားပြီဟုတ်စမှန်ပါလေမန်နီအော်ဒါဘလောက်ပါသွားသလဲမများပါဝတ္တရာကျော်လောက်သာပါပါတယ်ဘယ်နှဦးပေးဖို့လဲ၅ဦး၆ဦးလောက်ရှိပါတယ်၎င်းတို့ရဲ့အမည်နေရက်ကိုကျွန်ုပ်သိလိုတယ်။လက်ခံစင်းမှာကြည့်ရင်အလွယ်တကူသိနိုင်ပါလေ။အရင်ကတစ်နေ့တစ်နေ့မှာငွေဘလောက်များများသူကင်ဘူးတယ်လေ။400 500ကင်ဘူးပါလေ။လောင်းကစားခြင်းများဝါသနာပါသလား။မပါပါ။အလွန်ရိုးသောအဖိုးကြီးဖြစ်ပါသည်။အသက်ဘလောက်ရှိပြီလဲ။50ကျော်လောက်ရှိပါပြီ။ Registry ဘယ်နဲ့ထုတ်ပါသလဲ။3တောက်ပါပါလေ။ပြန်ရှူရကောနှစ်ခုပါပါလေတန်မိုးဘလောက်လဲမများပါတစ်ခု20တစ်ခု30ဖြစ်ပါလေ၎င်းနောက်မောင်ဆန်ကြသည် registry နှင့် insurer အထုတ်ရှင်တို့၏အမည်နေရက်များနှင့် money order လက်ခံမည်သူများ၏အမည်နေရက်တို့ကိုကူးယူပြီးလင်စာလိုက်ဖို့ချန္ဒရာအားမကြာမီတွင်သတင်းကြားရပါစေမည်ဟုအာမခံပြီးလင်စာလိုက်မှထွက်လာခဲ့ကြလိမ့်၏ money order လက်ခံသူတို့နှင့်စာလိုက်နှင့်အနည်းဆုံးဖြစ်သည့်ထီရန်လန်းရှိအိမ်တိန်တို့ရောက်တော့ကပင်ရှင်ပွဲသားတစ်ယောက်အားစနေနေ့ကမန်နီအော်ဒါရပါသလားဟုမေးမြန်းသဖြင့်ယာကျောင်းနှင့်ဝန်ခံလင်ကျွန်တော်တို့သည်အိမ်ပေါ်မှဆင်းလာခဲ့ကြလိမ့်ဤနောက်တိန်တို့ဆက်လက်ယူသွားရင်လန်းခီးနိုင်ဟုတ်တယ်ဗျို့ကိုသိမ့်မောင်အလိုလျောက်ထွက်ပြေးရဲ့လက္ခဏာမရှိဘူးအကယ်၍ငွေကိုယူပြီးထွက်ပြေးခဲ့လို့ရှိရင်တဦးကမှငွေပေးမယ်မဟုတ်ဘူးဗျအကုန်လုံးယူပြီးပြေးရမယ်ကဲတို့တော့နောက်တည့်ရင်မေးကြအောင်ဆိုဗျာတို့ကဲတို့ထီရန်နန်းတစ်လျှောက်၆ရွေမေးမြန်းကြသဖြင့်သုံးခုသောလက်ရှိအင်ရှင်တို့မှာငွေကိုသော၎င်းအထုပ်ကိုသော၎င်းရရှိကြောင်းနှင့်ဝန်ခံကြလေ၏သရုတ်ထအိမ်တို့ရောက်တော့ခါထိုအိမ်မှာလူမရှိဘဲတကားပိတ်ထားသည်ကိုသာလျှင်တွေ့ရလေ၏မြေစင်းကိုထုတ်ရွေ့ကြည့်တော့ခဏနိုင်မူအိမ်နံပါတ်နှင့်တကွကိုက်လျက်ရှိသည်ကိုတွေ့ရလေ၏ထိုခါမောင်ဆန်ရှားသည်၎င်းအိမ်ကိုခြံလှမ်း၍ထားခဲ့ပြီးလျှင်စင်းရင်တွင်ပါတဲ့အတိုင်းဆက်လက်မေးမြန်းပြန်ရာယသည့်အင်္ဂါမြအထုတ်ကိုတော်၎င်းမန်နီအော်ရာကိုတော်၎င်းမရရှိကြောင်းနှင့်ထွက်ဆိုကြလေ၏ထို့ကမောင်ဆန်ရှားသည်
မန်နီအော်ရာရသည်ဟုဝန်ခံရသောနောက်ဆုံးအိမ်သို့သွားပြန်ပြီးလျှင်အိမ်ရှင်အားစနစ်နေ့ကစာပို့ကလားသည်ဝေကိုပေးပြီးနောက်မြေတီရက်သို့သွားပါသည်ဟုမေးမြန်းရာအိမ်ရှင်ကကလားသည်ထိုအိမ်မှဆင်းသွားပြီးနောက်လမ်းကိုကူး၍ငနေချင်းဆိုင်အိမ်သို့ဝင်သွားသည်ကိုမြင်တွေ့ကြောင်းနှင့်ဖြေဆိုလေ၏ထိုအိမ်မှငှားရန်ဟုသောဆိုင်ပို့ဆွဲထားသည့်ဖြင့်လူမရှိသည့်ဖြစ်၍စာပို့ကလားသည်မြေတီနင်းနှင့်ဝင်သွားနိုင်ပါသည်ဟုမေးမြန်းပြန်ရာပင်ရှင်က၎င်းအိမ်သည်လူငှားမရသည်မှာ၃လကျော်ကန်ရှိတော်လဲထိုနေ့ကမူတကားပွင့်၍နေသည်ကိုမြင်သည်ဖြင့်လူငှားရသည်ဟုမိမိစိတ်ကထင်မိကြောင်းနှင့်ပြောဆိုလေ၏ဤလမ်း၌လွတ်လပ်လျက်ရှိသောအိမ်နှင့်ပတ်ပါလျက်အဘဲကြောင့်ထိုအိမ်၌၃လကျော်ကန်မြလူငှားပြည့်မရဘဲရှိရပါသည်ဟုမေးမြန်းသောအခါထိုအိမ်၌နောက်ဆုံးနေထိုင်သောသူများမှာပုံနကားတက်၍ထွက်ပြေးကြရကြောင်းနှင့်ပြန်ပြောလေ၏၎င်းနောက်မောင်ဆန်ကျသည်ထိုအိမ်မှဆင်းလာခဲ့၍လူမရှိသောအိမ်နှင့်ကလေးရှိသောအိမ်ရှင်များအားမေးမြန်းပြန်ရာထိုနေ့ကထိုအိမ်၌လူမမြင်တော်လဲအိမ်ရှိတကားဖွင့်တံကိုကြားမိသည်ဖြင့်လူငားရလေသလိုဟုမိမိတို့ကအောင်းမိမိကြောင်းသို့ရာတွင်တကားဖွင့်သူကိုလည်းမမြင်ထွက်သွားသူကိုလည်းမမြင်ကြရသည်ဖြင့်မိမိတို့ချင်းချင်းပင်ဒုလောဒုလောတွေးတောပြောဆိုမိကြကြောင်းနှင့်ပြန်ပြောကြလေ၎င်းနောက်မောင်ဆန်ချသည်လူမရှိသောအိမ်၌ဆိုင်မုတ်တွင်အင်ရှင်အမိနေရတုကိုရေးမှကူယူပြီးနောက်၎င်းအင်ရှင်ရှိရာရန်ကုန်မြို့ပန်းစိုးရန်သို့ထွက်လာခဲ့ကြပြန်လေ၏အင်ရှင်မှာမဟာမတ်အမည်ရှိသောကလားလူမျိုးတစ်ယောက်ဖြစ်လေရာမောင်ဆန်ရှားကကြည်မြင်နိုင်ထီတန်းလန်း၌ငားရန်ရှိသောအင်ကြီးတော့ကိုချစ်ပြစေဟုတောင်းသောအခါထိုသူသည်တော်တော်ရွယ်ကိုထုတ်ပြပြီးနောက်တခုသောတော့ကိုညွန်ပြလေ၏မောင်ဆန်ရှားသည်၎င်းတော့ကိုနန်းရှောင်း၍၎င်းတပ်ဖြစ်ဖိနှိပ်၍၎င်းမိကြည့်ဖြစ်ချို့၍၎င်းချစ်ချူပြီးနောက်ခမည်းတော်ကိုဖျောင်းပုံနေပြီးယူထားပါကလားဒီတော်ရဲကိုဘသူကန်တယ်လဲအိမ်ငါသူလာတဲ့ခါမှာဆရဲကိုတော်ရဲအပ်ပြီးဆရဲကအိမ်လိုက်ပြတာဆရဲကင်ပါတယ်ထီးတန်းအိမ်ကိုငှားဖို့ဘသူလာမေးတယ်လဲမမေးဘူးပါကြည့်မြင်နိုင်ចောင်းကြီးလန်းကအိမ်ကိုတော့ငှားဖို့မေးလာပါတယ်ဘယ်နှရက်လောက်ရှိပြီလဲ၄၅၆ရက်လောက်ရှိပါပြီဆရေအခုရှိသလားမရှိပါထွက်သွားပါပြီဘယ်နေရထွက်သွားသလဲတနင်္ဂနွေနေ့ကထွက်သွားပါလေသူ့နေရကိုသိသလားမသိပါ၎င်းနောက်မောင်ဆန်ရှားသည်မိမိအမည်နှင့်အလောက်ကန်ကိုပြောပြ၍ကိစ္စကိုလည်းအကျဉ်းမြပြောပြီးလင်တောကိုငှားရမ်း၍မဟာမတ်အိမ်မှဆင်းလာခဲ့ကြလေ၏ကြည်မြင်နိုင်ထီတန်းတို့ရောက်ကြပြန်သောအခါကျွန်တော်တို့သည်ခတ်ထားသောတောကလောက်ကိုဖွင့်ပြီးနောက်အိမ်တွင်သို့ဝင်သွားကြလေ၏ထိုအိမ်မှာနှစ်ထပ်အိမ်ဖြစ်၍ကြားရှိစွာလူမနေပဲပစ်ထားသဖြင့်ကျမ်းပေါ်၌ဖုံများထူထပ်စွာရှိနေသည့်ဖြစ်ရာ၎င်းဖုံများထဲ၌ဖနှက်ခြေရာများသည်ထင်ရှားစွာရှိနေသည်ကိုတွေ့မြင်ကြရလေ၏ထို့ကားမောင်ဆန်ရှားသည်ကျွန်တော်အားတကားနည်းတွင်စောင့်စီလျက်ထိုခြေရာများကိုသိချစွာကြည့်ရှုပြီးနောက်လူနှစ်ယောက်ခြေရာပဲပြုကိုသိမ့်မောင်တစ်ယောက်ခြေရာကဖနှက်ဦးဟာကောင်းကောင်းမထင်ဘူးဟိန်သူများစီးရက်တဲ့ဖနှက်ဦးကောင်မျိုးပဲစာဝကလာလာလာခန့်ချီရနဲ့တူရဲ့တယောက်ကတော့ရှုဖနက်စီလို့နံပါတ်၈ခွဲလောက်ရှိတယ်ခြေလန်းကျဲပုံဖနက်နံပါတ်ကြီးပုံထောက်ချင်းရရင်ထောင်ထောင်မောင်းမောင်းဗလာကောင်းကောင်းနဲ့တူရဲ့သူ့ခြေရာကတော့နှစ်ခေါက်သုံးခေါက်လျှောက်ထားဟန်ရှိပဲစာဝကလာခြေရာကတော့ဝင်တဲ့ခြေရာသာရှိတယ်ထွက်တဲ့ခြေရာမရှိဘူးကဲလာပြကိုသိမ့်မောင်းဝင်ခဲ့ပါတော့၎င်းတော့ကျွန်တော်တို့သည်အိမ်ဝင်းတို့အတူတကွဝင်သွားကြ၍အရက်လေးမျက်နှာတို့ကိုရှာဖွေကြရာပစုံတယောက်သောသူကိုများမတွေ့ရပဲအိမ်မော်တို့တက်သောလှေကားအောင်းနိုင်မှုဒဏ်ရာရေးစာအုပ်တို့ကိုတွေ့ရှိရလေ၏မောင်ဆန်ရှားလည်း၎င်းစာအုပ်ကိုကောက်ယူ၍စာအုပ်၏အောက်၌ကျမ်းမြင့်ပေါ်တွင်ဖုံများထူထပ်လျက်ရှိနေသည့်ပြင်စာအုပ်ပေါ်၌မူမြူမုံနှဲငယ်များသာလျှင်တင်းနေသည်ကိုတွေ့ရသည့်ဖြစ်သောကြောင့်၎င်းစာအုပ်ထိုနေရာ၌ကျနေသည်မှာမကြသေးကြောင်းနှင့်ပြောဆို၍စာအုပ်တွင်၌လှန်လောကကြည့်ရှုနေ၏၎င်းဒဏ်ရာရေးစာအုပ်မှာတရေဘုံဖြစ်၍အ ਨੇ ဆုံးအဖုံးငွေ၃ရက်ခန့်ထိုက်တက်မည်ဖြစ်ရာတာမညလူမျိုးဝယ်ယူကင်တွယ်လေးမရှိသောစာအုပ်မျိုးဖြစ်ပေ၏အတွင်း၌ကနေ့စဉ်မှတ်တမ်းတို့ကိုအင်္ဂလိပ်ဘာသာဖြင့်ရေးသားထားရှိသည့်များကိုတွေ့မြင်ရလျာ၎င်းတို့၌လှုပ်ဝက်သောအတိတ်ပဲမပါရှိဘဲနေ့စဉ်သွားလာပြုလုပ်တတ်မြတ်ဖြစ်သောကိစ္စမျိုးသာလျှင်ရေးသားပါရှိသည့်ဖြစ်၍ထူးခြားသောချင်းရမျိုးကိုတွေ့မမြင်ရခြင်းမောင်ဆန်ရှားမှမူစာအုပ်ကိုအတွင်းပြင်သေချာစွာကြည့်ရှုပြီးနောက်ကဲကိုသိမ်းမောင်စာအုပ်ရှင်ကြောင်းခမည်းတော်လောက်ပြောစမ်းများ
စာအုပ်ရှင်ဟာပိုက်ဆံကျင်းွေရာဌာန၌ခပ်ဖော့ဖော့သုံးနှံဟန်ရှိတယ်။ဟုတ်ပြီဒီပြင်ကောတက်တက်ရရရေးထားသည့်ကိုထောက်သဖြင့်ဒီလူဟာအစစရာရာမှာတေတက်တက်လုတ်ကင်တဲ့ပုံရတယ်။ပြီးတော့လဲဒေါသနည်းနည်းကြီးတဲ့ပုံရတယ်။ဘာကြောင့်လဲဗျ။ဒီနေရာတစ်ချက်မှာတေတက်တက်ရေးရာကနေပြီးဒေါသတကြီးနဲ့ကလောင်ကိုနှိပ်ပြီးဆွဲလိုက်လို့စက်ကူတောင်နည်းနည်းပေါက်သွားတာတွေ့ရတယ်။တော်ဝေးဗျာဒီပြင်ကောဒီပြင်တော့ကျွန်တော်မတွေ့တတ်ဘူးဗျ။ရေးရာကဝါတာမင်ဖောင်တန်ကလောင်သွားချုံမြမင်းကစတီဖင်ကုမ္ပဏီကလုပ်တဲ့မင်းများမျက်စိတော်တော်ပဲမွဲတယ်တော်တော်လဲဒါတွေကဒီလောက်ရေးမကြည့်ပါဘူးရေးကြည့်တာတစ်ချက်ရှိတယ်ဒီလူဟာဘာလူမျိုးလို့ခင်ဗျားထင်တယ်လဲမတွေးတတ်ပါဘူးခင်ဗျာသူရေးတဲ့အင်္ဂလိပ်စာကိုကြည့်စမ်းစကားသုံးပုံဘယ်လိုရှိတယ်လဲစကားသုံးပုံကတော့တရားနည်းမှန်ကန်ကြားနာသည့်အတွက်အင်္ဂလိပ်စာကြကြနက်နက်တက်တယ်လို့ဆိုရလိမ့်မယ်ဗျဒါတော့မကသေးဘူးဗျသုံးထားတဲ့စကားလုံးတွေကိုကြည်စမ်းကြီးကြီးကျယ်ကျယ်စကားတွေကြီးသုံးပြီးထားတယ်မြန်မာတဲကဒီစကားမျိုးမသုံးဘူးအင်္ဂလိပ်လူမျိုးအစ်လည်းမသုံးဘူးအော်သိပြီဗျဘာဘူးကလားလူမျိုးထင်တယ်ဒီလူမျိုးဟာစကားလုံးထွားထွားအမတန်သုံးတတ်တဲ့လူမျိုးပဲအစ်စ်ပေါ်ဗျအောင်မယ်ဘာဘူးကလားဆိုတော့စာလိုက်ပို့ချန္ဒရာများဖြစ်လေရောက်တလားဗျသူတော့မဟုတ်နိုင်ဘူးဗျခမားတွေ့ခဲ့တာပဲချန္ဒရာကဒီလောက်စာတက်တက်လို့မဟုတ်ဘူးပြီးတော့လေသူ့ရက်က9ဝေ6လက်မသာရှိတယ်ဒီလူရက်ကအနည်းဆုံး9ဝေ10လက်မလောက်ရှိမယ်ကဲတို့တော့စောင်းကိုအသာထားပြီးလာလာခန့်ကိုရှားကြအောင်လို့ဗျ၎င်းနောက်ကျွန်တော်တို့ဒီအိမ်မော်တို့တက်ရသွားကြရအိတ်ခန်းနှခန်းနဲ့တခုတော့ခန်းတွေပိတ်လျက်ရှိသည်ကိုတွေ့မြင်ရလေအင်းတကားကိုတွန်း၍ကြည့်တော့လေမပွင့်မနေရင်ကျွန်တော်နဲ့မောင်ဆန်ရှားတို့သည်ဖွင့်နေကြဖြစ်တဲ့အတိုင်းတကားကိုပခုံးဖြစ်အလျက်တပြိုင်တည်းအာကုန်တုံလိုက်ကြရာတကားလည်းပွင့်သွားလေ၏အခန်းတွင်တစ်ခုသောတောင်းတွင်မှီလျက်စာပုတ်ကလားသည်ထိုင်လျက်ရှိသည်ကိုတွေ့မြင်ကြရလေရာမျက်လုံးတို့မှာပြူးလျက်ရှိသည်ဖြင့်တစ်ခုလုံးမှာလည်းဖူးယောင်လျက်ရှိသည်ဖြစ်သောကြောင့်လွန်ခဲ့သည့်၃ရက်လောက်ကပင်တည်ခဲ့ပြီးဖြစ်ကြောင်းကိုသိရှိရလေ၏မောင်ဆန်ရှားသည်အလောင်း၌မိသည့်တန်ရာမျိုးရှိလေသည်ဟုကြည့်ရှုရာတွင်ဒီနေရာ၌မြဓာတန်ရာဒုတ်တန်ရာတို့ကိုမတွေ့ပဲလယ်ပင်ပတ်လည်၌သာလျှင်မမဲညိုလျက်ရှိသောအရာတစ်ခုကိုတွေ့ရှိသဖြင့်ကျိုးကွင်းဖြစ်လယ်ပင်အေးရတည်ဆုံးရခြင်းဖြစ်ကြောင်းသိရှိကြရလေ၎င်းနောက်ကျွန်တော်တို့သည်အလောင်းကိုတွေ့သည့်အတိုင်းထားခဲ့ပြီးနောက်အိမ်နောက်တကားမှဆင်းလာကြ၍အိမ်ရှိတကားကိုတောက်ခတ်၍ပြစ်ပြီးမှစာလိုက်သို့သွားပြီးလျှင်စာလိုက်ပုံအားလာလာခန့်၏အလောင်းကိုတွေ့ခဲ့ရပြီဖြစ်ကြောင်းတို့ရတွင်လက်သက်ကိုမမိသေးသည့်ဖြစ်၍လောင်းကိုထိုအိမ်မှမရွှေပြောင်းစေလိုသေးကြောင်းထို့အတွက်ပလိတ်အရာရှိတို့နှောက်ရက်ချင်းတာဝန်မှမူမိအပေါ်၌ရှိစေမည့်ကြောင်းနှင့်ပြောဆိုပြီးလျှင်ဥပ္ပိုလ်ဌာနသို့တွားရောက်ကြပြန်လေ၏၎င်းတို့ရောက်တော့ကမောင်ဆန်ရှားကဌာနအုပ်အားစာလိုက်ပုဂ္ဂိုလ်ပြောသည့်နေသူပြောပြ၍တို့တညအတွက်လောင်းကိုမရွှေမပြောင်းမဲထားရန်ခွင့်တောင်းလေရာဌာနအုပ်လည်းမောင်ဆန်ရှား၏အကြောင်းကိုသိသည့်ဖြင့်တာဝန်ရှိသမျှကိုမောင်ဆန်ရှားအားခံယူစေလျှင်ပြောသည့်အတိုင်းလိုက်နာပါမည်ဟုဝန်ခံလေ၏ထိုည၌ထီရန်လန်းရှိလက်ဖက်ရည်ဆိုင်များသည်မိငိမ့်၍တကားပိတ်ကျသဖြင့်တလန်းလုံးရှိအိမ်များသည်မှောင်မဲလျက်ရှိကြလျင်ကျွန်တော်နှင့်မောင်ဆန်ရှားဌာနအုပ်တို့သည်နောက်ဖေးလန်းကျမှဝင်သွားကြ၍အိမ်နောက်တကားကိုဖွင့်ပြီးလျင်လူမနေသောအိမ်ကြီးတွင်သို့ဝင်ကြလေ၏မောင်ဆန်ရှား၏ကြံမှာတက်သောသူသည်ပျောက်ဆုံးသောတန်ရာကြီးကိုထိုထိုဤဤအနံ့ပြားရှာဖွေသဖြင့်မတွေ့မရှိသောအခါနောက်ဆုံး၌ထိုရင်တွင်ကြွေနေရလက်မည်ဟုသတိရကောင်းရပေလိမ့်မည်အကယ်၍သတိရခဲ့ပါလျှင်ထိုလောင်းကိုမရွှေပြောင်းသေးကြောင်းသိရှိ၍စာအုပ်ကိုလည်းလူမတွေ့နိုင်သေးဟုအောင်းမိပြီးလျှင်ထိုည၌ထိုရင်သို့စာအုပ်ကိုရှာရန်လာကောင်းလာပေလိမ့်မည်မလာခဲ့လျှင်အကျိုးနစ်နာရန်မရှိလာခဲ့လျှင်ဖန်စီရမည်ချေအံ့ဟုခြံစီဖြင့်၃ယောက်သာလာရောက်ချောင်းမြောင်းဆောင်ဆိုင်နေရခြင်းဖြစ်ပေသည်ကျွန်တော်တို့သည်အိမ်ဝင်းတို့ဝင်မိတော့က17နာရီထိုးပြီးဖြစ်လျာ၃ယောက်သားတို့သည်လှေကားပေါ်၌ထိုင်ကစကားလည်းမပြောဆေးလိပ်လည်းမတောက်ရပဲငြိမ်ဝှက်စွာကုန်နေကြရလေ၏ကျွန်တော်သည်မောင်ဆန်ရှားနှင့်ပေါင်းသင်းမိသည်မှစ၍ကြောက်မက်ဖွယ်အချင်းအာမျိုးတို့ကိုတွေ့ကြုံမှုသည်မှန်ပေ၏သို့သောထိုည၌ဆောင်းလာခြင်းမှာအနည်းနည်းဖြင့်ကြောက်မက်ဖွယ်ကောင်းစွာဖြစ်သည်ဟုထင်မြင်မိပေသည်အလွန်ခြောက်ခြားသဖြင့်လူမနေဝန်းအောင်ရှိသောအိမ်ကြီးနှင့်ဖြစ်ပြန်
တကောင်းချိန်နဲ့ဖြစ်ပြန်မောင်းနဲ့မဲမဲလဲရှိပြန်အိမ်ပေါ်၌အစိမ့်နေသေးသောအလောင်းလဲရှိပြန်သုံးရကျော်ပြီဖြစ်၍အလောင်းမှအပုံနှံတို့သည်တခါတခါဝဲ၍နှာခေါင်းအတွင်းသို့ဝင်မြန်ချောင်းရသောရန်သူမှလည်းသူ၏လက်ဦးကြီးကလူတယောက်၏အသက်ကိုဘာလောက်မှထင်မြင်သူမဟုတ်ပြန်သည်ဖြစ်သောကြောင့်ဆောင်းရင်းဆောင်းရင်းကျွန်တော်မှတစ်စေးကိုကြောက်တရတစ်ဖက်အသက်အန္တရာယ်ကိုစိုးရင်ရတရတဝပုံနကကိုကြောက်ရတရတပုံအနည်းနည်းစုံလျက်ရှိသည်ဖြစ်သောကြောင့်ကြောများချမ်းလျက်ကြက်သေးတပြန်ပြန်ထားမိလေ၏ကဲ့မှတန်ချောင်းခောက်တန်ချသည်ဖြင့်ဆယ့်နှစ်နာရီထိုးချောင်းသိကြရလျာမြေသူမြတ်မပေါ်လာပဲစိတ်ငြိမ်စွာသာလျှင်ရှိခဲ့ကြ၏တစ်ချက်ထိုးတော်လဲအကြောင်းမထူးနှစ်ချက်နောက်တစ်ပံသုံးချက်တီးလန့်တော့ဝေးလံသောရက်မှခွေးဟောင်းတန်တစ်ချက်နှစ်ချက်ကိုကြားကြရလေ၏၎င်းနောက်၅မိနစ်ခန့်ကြာပြန်လျင်နောက်ဖေးလမ်းကြားတစ်လျှောက်တပြည့်ပြည့်လာလျက်ရှိသောခြေတံများကိုကြားကြပြန်လျာမောင်ဆန်ရှားသည်ကျွန်တော်အားလက်တို့လိုက်၍ဌာနဟုတ်သည်လဲဆောင်ရွက်သော၆လုံးမျိုးကိုခါးမှနှုတ်လိုက်သည့်တံကိုကြားရလေ၏ခြေတံသည်တပြည့်ပြည့်နီး၍နီး၍လာပြီးလျှင်အိမ်နောက်သို့ရောက်ကာလရက်လေ၏သုံးတင်းမြရှိသောလေကားကိုတက်တံကြားပြီးနောက်တကားကိုဖြင်းချင်းစွာတွန်းလိုက်သည်ဖြင့်တပြည့်ပြည့်ပွင့်လာပြီးနောက်လက်နှိတ်တံမီးအယောင်သည်ဝန်ကနေထိုးဝင်လာရာဌာနအုပ်လည်းလက်ဝဲဘက်တွင်ကင်ထားသောမိမိ၏လက်နှိတ်တမီးကိုတကားစီသို့ထိုးလျက်ဟိတ်ကောင်မပြေးနဲ့ဟုရုတ်တရက်ငေါ့၍ပြောလိုက်လေ၏မိချင်းချင်း၍ထိုးလိုက်သည့်တခဏ၌ကျွန်တော်တို့သည်နောက်ဖေးလေကားပေါ်၌ရက်နေသူကိုမြင်လိုက်ရလျာထို့သူမှာဥရောပတိုက်သားကဲ့သို့ဝတ်ဆင်၍ထားသောကလားလူမျိုးတစ်ယောက်ဖြစ်ကြောင်းသိရှိရလေ၏ဌာနအုပ်ကအော်လိုက်သည့်နည်းနဲ့ပြန်နဲ့ထို့သူသည်ရုတ်တရက်လန့်သွားသည့်လက္ခဏာဖြင့်လက်မတံမီလှုပ်ရွှေ့ချပြီးလင်းလှေကားမှလှက်၍ဆင်းမြေပြုလေ၏ထိုကဌာနအုပ်ကအင်းလိုက်ပါသာဖြင့်ခြေတလန်းလှမ်းရင်ပြစ်လိုက်မနော်ဟုပြောသည်ဖြင့်ထိုသူသည်ရက်တန့်ခြင်းမရှိဘဲလှေကားမှဆင်းပြေလျာဌာနအုပ်၏တနက်သည်ဂိုင်းခနဲမြေပြီးနောက်ထိုသူသည်လည်းလှေကားမှဒလိမ့်ခောက်ခွဲကျသွားသည်ကိုတွေ့မြင်လိုက်ရလေ၏ထိုကကျွန်တော်တို့သုံးယောက်သည်တပြိုင်တည်းပြေးသွားကြ၍လှေကားအောက်အင်းအောင်တို့၌ကြည့်ရှုရာတစုံတယောက်သောသူကိုမျှမတွေ့မရှိရခြင်းထိုခါ၌ကရက်သူရက်သားတို့သည်တနက်တန်ကြားကြသည်ဖြင့်တကားများကိုဖွင့်ကတချို့မှမိတိုင်များနှင့်အသီးသီးဆင်း၍လာကြသည်ဖြစ်ရာလူများတော်ဝင်ဆူညံစွာရှိလာခဲ့ရာ၎င်းတို့ကဝိုင်းဝန်း၍အိညိုအိညာလမ်းညိုလမ်းကြားတို့၌ရှာကြပါတော့လဲထိုကလားကိုမတွေ့ကြရတော့ခြင်းခမားပဲနေရာပြစ်လိုက်တယ်ဗျကျွန်တော်တော့ခြေလောက်ကိုပြစ်လိုက်တယ်ဆရာတွေးဆက်လည်းမတွေ့ဘူးဗျထိဟမရှိဘူးလန့်ပြီးကျသွားတာနဲ့တူတယ်ခွာကျလိုက်တာဗျာအိမ်ပေါ်ကတက်ပြီးစောင်းရရင်အကောင်းသားအလောင်းကပုတ်စော်နန်းနန်းနဲ့အိမ်အောက်ကစောင့်မိတာလွတ်သွားပါပြီဗျာတိုးတော်လဲမိကောင်းမသေးရဗျာလွတ်အောင်ပြေးနိုင်ဟန်မတူပါဘူးနောက်တနေ့၌ပလိယာရှိတော်သည်အလောင်းကိုစေးရုံသို့ပို့လိုက်ကြရာကျွန်တော်နဲ့မောင်ဆန်ချားတို့မှမူထိုအိမ်နှင့်ပင်နယာခန့်မြချတော်လမ်းကြားကလေးတစ်ခုတွင်ရှိသည့်အိမ်တိန်တို့ဝင်သွားကြလေ၏အိမ်မော်တို့ရောက်ကြတော့ကကလားလူမျိုးတယောက်သည်ကိစ္စကိုမေးမြန်းလေ၏မောင်ဆန်ရှားသည်ထိုအိမ်တို့ဝင်ရောက်ခြင်းမှာတ냐ပတ်လုံးထိုမှုနှင့်ပတ်သက်၍စဉ်ချင်းစဉ်းစားသည်ဖြင့်တခုသောအကြံဖြစ်ပေါ်ကြရာကျွန်တော်ကိုခေါ်၍တွားရောက်ခြင်းဖြစ်လျာအိမ်ရှင်ပင်ကားလေးကလားကကိစ္စကိုမေးမြန်းသိနေတဲ့ပြိုင်နဲ့တွယ်ဝိုက်နှောင့်နှေးခြင်းမရှိဘဲအင်္ဂလိပ်ဘာသာဖြင့်ဓာတ်ရိုက်တခါတည်းမေးမြန်းလေ၏ဒီရနားမှာစာပေကလားတယောက်ကိုတက်သွားတာကြားမိပါလိမ့်မယ်မှတ်တယ်ဟုတ်ကဲ့ကြားမိပါတယ်တက်ထားခဲ့တဲ့အိမ်တွင်မှာဒိုင်ယာရီစာအုပ်တုပ်တွေ့ပါတယ်ဒီစာအုပ်ကိုမြင်ဘူးပါသလားဟုတ်ပြောပြီမောင်ဆန်ရှားသည်စာအုပ်ကိုကလားလူမျိုး၏လက်တို့ပေးရပြီလင်၎င်း၏မျက်နှာကိုစစ်စစ်ကြည့်လျက်ရှိလေ၏ကလားသည်လည်းစာအုပ်ကိုမြင်သည်ဖြင့်ရုတ်တရက်အံ့ဩ၍သွားဟန်လက္ခဏာရှိတော်လဲထိတ်လန့်တုန်လှုပ်သည့်လက္ခဏာတစ်စုံတရာမျှမရှိခြင်းထို့ကစုံတော့မောင်ဆန်ရှားဆိုတာကျွန်ုပ်ပါပဲကျွန်ုပ်တွေးဆချက်အရတက်တော်သူဟာဘင်္ဂါလီကလားလူမျိုးဖြစ်၍ထိုအိမ်နဲ့အနီးနားမှာခမားဝဲရှိရာနဲ့လာရောက်စုံစမ်းခြင်းဖြစ်ပါတယ်ဟုတ်ပြောတော့ကကလားသည်တုံလုံးချင်းကင်းသောမျက်နှာထားနဲ့မောင်ဆန်ရှားအားဆိုင်ငယ်ကကြီးလျက်ပင်ရှိနေလေ၏ထိုကမောင်ဆန်ရှားကဆက်လက်၍ဒီเจ้าကိုအစိုးရပလိမ်များတီးခဲ့လို့ရှိရင်ခမားကိုဖမ်းလာစီလာလောက်ကြတော့မှာအမှန်ပဲဒီတော့ကျုပ်တို့ချင်းချင်းဟုတ်တိုင်းမှန်ရာကိုခမားပါဇက်ကဖွင့်ပြီးပြောမလားတို့ဒီမဟုတ်ပလိတ်လက်ကိုလွှဲလိုက်ရမလားဒီဟာခမားသဘောတစ်ခုပဲစဉ်းစားပါတော့ဟုတ်ပြောပြီးနောက်မောင်ဆန်ချားသည်
ကလာဤမတုံမလို့ရှိနေသောမျက်နှာထားကိုအကက်ခက်လျက်ရှိရာကလာလည်းအနှဲငယ်များမျက်နှာမပြတ်ဘဲခမားနဲ့ပဲပြေးပြရစီတော့ဗျာမေးစရာရှိရင်မေးပါတော့ကျွန်တော်သူသမ ्या ကိုမှန်ကန်စွာဖြေပါတော့မယ်ကောင်းပြီဒီတန်ရာဤစာအုပ်ဟာခမားစာအုပ်လားထိုကားကလာကသပွဲအံဆွဲထဲမှစာအုပ်ကိုထုတ်ရပြလျက်ကျွန်ုပ်စာအုပ်ဖျောက်သွားခဲ့လို့ရှိရင်ခမားပြတဲ့စာအုပ်ဟာကျွန်ုပ်စာအုပ်ပါပဲလို့ပြောမိကောင်ပြောမိပါလိမ့်မယ်စာအုပ်ချင်းကအမတန်တူဝေတာပဲသို့တော့ကျွန်တော်စာအုပ်ကဒီမှာရှိတယ်ဗျမဟုတ်နိုင်ဘူးထို့ကားကျွန်တော်တို့ဒီစာအုပ်နှုတ်ကိုနှိုင်းရှင်ရွေးကြည့်ကြရနောက်လုံးမင်းတရေနေဖုံးဖြစ်၍ကုမ္ပဏီတစ်ခုထဲမှာပြုလုပ်ရောင်းချသောစာအုပ်ဖြစ်ကြောင်းကိုသိရှိရလေ၏၎င်းနောက်မောင်ဆန်ရှားသည်ထိုကလာ၏စာအုပ်တွင်ရေးသားပါရှိသောအင်္ဂလိပ်စာတို့ကိုဖတ်ပြမကြည့်ပဲတရွတ်လှန်ကလက်ရေးချင်းတိုက်ရွေ့ကြည့်ရလက်ရေးမှမူခြားနာချင်းရှိသည်ကိုတွေ့ရှိရလေ၏သို့တော့လက်ရည်ကိုဖြတ်၍ရေးထားခြင်းလည်းဖြစ်နိုင်သည်ဟုအောင်မေသည့်လက္ခဏာနှင့်မောင်ဆန်ရှားသည်မင်းအိုးနှင့်ကလောင်နံကိုယူခဲ့စီပြီးလျှင်ကောက်ရသောဒိုင်ယာရီစာအုပ်မှစာလေး၅ချောင်းကိုဖတ်၍ပြလျက်ကလားအားရေးစေလေ၏ကလားသည်လည်းနှောင့်နှေးခြင်းမရှိဘဲပြောသည့်အတိုင်းရေးသားလျက်လက်ရည်ချင်းမှမူအလင်းမတူသည့်ဖြစ်၍လူတဦးထဲရေးသည့်လက်ရည်ဖြစ်သည်ဟုမြစ်သည့်နည်းမျှမဆိုနိုင်ပေ၎င်းနောက်မောင်ဆန်ရှားသည်စာရွက်တရက်ပေါ်၌မိမိမှတ်တမ်းများကိုရေးသားနေသည့်ဟန်ဖြင့်မင်းအိုးမှမင်းကိုတို့၍ကလောင်နံနှင့်ရေးနေရာမှရုတ်တရက်မင်းအိုးကိုမှောက်ပြစ်လိုက်ပြီးလျှင်ရေးရန်စကားမဆုံးသေးသည့်ဖြစ်၍ဖောင်တိန်ကလောင်နံရှိပါသလားဟုကလားအားမေးလေ၏ကလားသည်လည်းစပွဲအံဆွဲမှဖောင်တိန်တစ်ချောင်းကိုထုတ်ယူ၍မောင်ဆန်ရှားအားပေးလျာကလောင်နံမှာဝါတာမင်ဖြစ်တော်လဲကလောင်သားမှာအချုံမဟုတ်အတုံးဖြစ်ကြောင်းသိရှိရလေ၏၎င်းနောက်မောင်ဆန်ရှားသည်ဘင်္ဂလီကလာအားလာရောက်နှောက်ရှက်ရာရောက်နေသည့်အတွက်ဝမ်းနည်းပါကြောင်းနှင့်တောင်းပန်ပြီးလျှင်ကျွန်တော်နှင့်အတူအိမ်ပေါ်မှဆင်းလာခဲ့လေ၏လမ်းခရီး၌ဘာနဲ့လဲကိုသိမ့်မောင်လက်ရည်ချင်းလည်းမတူဘူးမျက်နှာထားလည်းတဲကောင်းတယ်ဟုတ်ဟန်တော့မတူဘူးဗျဟိုးရင်ကျုပ်တို့စုံနောက်ခဲ့ကြတဲ့ကင်မီကောက်အတင်းမှုတုန်းကအကြောင်းကိုခမားမှတ်မိသေးသလားဆစ်ရှင်းနှစ်လောက်တုန်းကအတင်းမှုဟာလားမမိပါသေးတယ်ဗျဒီကလားလဲဒီသင်းသားပဲဗျသူတို့လူစုကပညာလဲတက်လူမှုရေးမှလဲတော်နားလဲတဲ့လူတွေဖြစ်နေတော့မျက်နှာထားကောင်းတာလောက်နဲ့အကဲခတ်လို့မရဘူးဗျသို့တော့ဒီစာအုပ်ဟာတော့သူ့စာအုပ်ဟုတ်ဟန်မတူဘူးစာအုပ်ရှင်ကတော့သူသိတာအမှန်ပဲသို့တော့သိုံနဲ့ဖမ်းပြီးချုပ်လို့မတော်တာကလည်းတကြောင်ဖမ်းလိုက်ရင်နောက်ကိုလက်သက်အစ်စ်ပေါ်ဖို့ခရင်နာကလည်းတကြောင်ကြောင်ကျုပ်ကစိတ်ကျေနပ်ဟန်ပြုတ်ပြီးဆင်းလာခဲ့တယ်။သူ့ကိုကျုပ်တို့စောင့်ပြီးကြည့်ကြဖို့အရေးကြီးတယ်ဗျ။ဧကန်ကသူတို့လူစုတွေကဖျက်ရမယ်ဆိုတာကျုပ်သိတယ်။ထိုညနိုင်ကျွန်တော်နဲ့မောင်ဆန်ချားတို့သည်ဘင်္ဂါလီကလာ၏အိမ်နှင့်မနီးမဝေးမှမရောမလဲစောင့်နေကြ၍လူဝင်လူထွက်တို့ကိုကြည့်ရှုလျက်ရှိရာဆယ်နာရီထိုးတော်လဲတူတယောက်မျှထိုအိမ်သို့ဝင်ထွက်ခြင်းပြုသည်ကိုမတွေ့ကြရခြင်း။၁၇နာရီထိုးသဖြင့်တလန်းလုံးတိတ်ဆိတ်စွာရှိနေသောအခါ၌မူထိုကလားတဲ့အိမ်တန်း၌တလျင်မီလင်းလျက်ရှိသောသူကိုတွေ့ကြရသည်ဖြစ်ရာ၁၇နာရီခွဲသည်နှင့်တပြိုင်နက်ထိုကလားအိမ်မှလည်းမီးနှိမ့်လိုက်ပြီးလျင်ဘင်္ဂါလီကလားသည်အိမ်ပေါ်မှဆင်းလာ၍ကျွန်တော်တို့ရှိရာလမ်းသို့ခက်တုတ်တုတ်လျှောက်၍လာလေ၏ထိုကားကျွန်တော်တို့လည်းလမ်းနှပွဲတွင်ဆက်၍ထားသောမော်တော်ဘက်အပြတ်တစ်ခုပေါ်သို့တက်၍ပုန်းနေကြရာထိုကလားသည်ကျွန်တော်တို့ကိုကြော်လွန်၍စားရရှိရာဘားကရလမ်းစီသို့လျှောက်သွားလေ၏လန်တောင်းတို့ရောက်တည်နေပြန်နဲ့တနက်တန်တစ်ချက်တည်းချက်ပြီးလင်တစ်ချက်ဆင်း၍ပြစ်ဖောက်လိုက်သည်ကိုကြားရသဖြင့်ကျွန်တော်တို့လည်းပုံအောင်ရမှထပ်၍ပြင်သွားကြရာလန်တောင်းတို့ရောက်သောအခါကာတသိစီထိုနေရာမှရုတ်တရက်ဆန်တို့၍ဘာကရလန်တစ်ချက်လှင်မြန်စွာမောင်းနေရသောသည်ကိုတွေ့မြင်လိုက်ရလေ၏လန်ပေါ်၌မူကားဘင်္ဂါလီကလားသည်လဲလျက်ရှိရာ၎င်းမှာရင်ဝါတွင်တနက်မှန်သောတန်ရာကြောင့်အသက်မရှိရသည့်ဖြစ်ကိုသိရှိရလေ၏ဂိုင်းကိုသိမ့်မောင်တပိလူကိုကျုပ်တို့ဘာမှမတတ်နိုင်တော့ဘူးတတ်တဲ့လူတွေကိုမိအောင်ဖမ်းဖို့သာရှိတော့တယ်လာဗျာဟုတ်ပြောပြီးလင်ကျွန်တော်တို့ဒီမင်းလေးကြောင်းဒီမောင်ရိပ်တွင်ဝတ်ထားခဲ့တော့ကျွန်တော်တို့ဤကားပေါ်သို့ပြေး၍တက်ကြလေ၏မောင်ဆန်ရှားလဲကားကိုလှင်မြန်စွာဆန်နှုတ်ပြီးနောက်ဘာကရချောက်မီးရထားလန်းအောက်သို့ရောက်ကြသောအခါရှေ့မှကားသည်ဘာကရလန်းတစ်ချောက်ရှေ့ဆူးဆူးသို့မောင်းနှင်လျက်ရှိသည်ကိုတွေ့မြင်ကြရလေ၏ကျွန်တော်တို့ဒီစက်ကုံမောင်းနှင်ညာ၍ကိုယ်တကြီးဖျားရှိသူရောက်ကြသောအခါရှေးမှာကားသည်ပြည်လန်းကြီးသို့ရောက်၍မြောက်ဖက်သို့ချိုးသွားသည်ကိုတွေ့မြင်လိုက်ရလေ၏
ပြည်လန်းတို့ရောက်ကြလင်ကျွန်တော်တို့လည်းမြောက်ဖက်တို့လှည့်မြန်စွာမိ၍လာခဲ့လေ။မောင်ဆန်ရှားလည်းကားကိုလှည့်မြန်စွာမောင်းနှင်ပြန်လင်ရှစ်ကားမလူတို့သည်မိမိတို့၏နောက်သို့မိအောင်လိုက်လာသောကားဖြစ်ကြောင်းရိမ့်မိကြသည့်လက္ခဏာနှင့်ကားကိုဆက်ကုန်လွတ်ကြသည့်တွင်ကျွန်တော်တို့၏ကားသည်ရှေးကားကဲ့သို့အစောတလင်ချိတ်ကတ်ခြင်းမပြုနိုင်တော့ချေ။တကောင်းအချိန်ဖြစ်သဖြင့်လမ်းမောက်တွင်ကားသွားလာရှင်းလင်းသည်ဖြစ်၍ကားနှစီတို့သည်တိုက်ခိုက်မိဘေးအန္တရာယ်ကိုစိုးရိမ်ပွေမရှိပဲဆက်ကုန်ဖွင့်၍နှင်ကြလေရာကျွန်တော်တို့၏ကားသည်ရှေးကားကိုမမိစေကမူတဖြည်းဖြည်းချိတ်ကတ်သည်ထက်ချိတ်ကတ်၍လာခဲ့လေ။ဆယ်မိုင်ခန့်မြအတင်းမောင်းနေမိကြလင်ကျွန်တော်တို့၏ကားသည်ရှေးကားနှင့်ဗေဒရာခန့်သာလျှင်ဝေးကွာတော့သည်ဖြစ်ရာကရှေးကားပေါ်မှလူများသည်စိုးရိမ်သည့်လက္ခဏာနှင့်ကျွန်တော်တို့အားလှည့်၍လှည့်၍ကြည့်ကြသည်ကိုကျွန်တော်တို့၏ကားမီးရောင်တွင်မြင်ကြရလေ၏။ရှေးကားပေါ်မှလူများမှာဘင်္ဂါလီကလားလူမျိုးနှစ်ယောက်ဖြစ်လေသည်ကျွန်တော်တို့ကြည့်နေသည့်ခဏ၌တယောက်သောကလားသည်ကားနောက်သို့လက်နှက်၍ကျိုးတစ်ချောင်းကိုဆွဲလိုက်ရာဗန်ပါပေါ်၌တင်၍ထားသောအထုပ်တစ်ထုပ်သည်ရုတ်တရက်ပြေး၍သွားပြီးလျှင်ဝင်းဝင်းပြောင်ပြောင်ရှိသောအရာဝတ္ထုငယ်တို့သည်လမ်းပေါ်သို့အနှံပြားကျဲပြန့်လွင့်စင်၍ကျသွားသည်ကိုကားမီးရောင်တွင်တွေ့မြင်လိုက်ရလေ၏။ထိုကားမောင်ဆန်ရှားကအကျိုးနှဲပြီပြိုဖန်ခွဲတွေပစ်ချလိုက်ပြီးဟုတ်ပြောပြီးလျှင်မိမိကားကို၎င်းတို့၏ဘေးမှလုကင်းအောင်ကွင်း၍မောင်းရန်ကြိုးစားပါတော့လဲတိုင်ရန်တလုံးသည်ထိုင်ရင်နဲ့မြည်၍ပောက်ကွဲပြီးနောက်ကားလဲလန်နဝေးသို့ထိုးရက်လျာမောင်ဆန်ရှား၏ကျင်းနေခြင်းကြောင့်သာလျှင်မဆောင်းမမောက်ပဲရှိနေရလေ၏ထိုတော့တွင်ရှေးကားမှကလားများသည်ဟစ်အော်ကြီးမောက်ကမောင်းနေရသွားကြလျာကျွန်တော်နှင့်မောင်ဆန်ရှားတို့မှမူကားပေါ်မှဆင်းပြီးနောက်ပောက်သွားသောတိုင်ရန်ကိုလဲလဲတက်ဆင်းနေရှိနေရကြရလေ၏၎င်းနောက်နှစ်ရက်သုံးရက်ခန့်အတွင်းတွင်မောင်ဆန်ရှားသည်ကလားလူမျိုးကဲ့သို့ဝတ်ဆင်လျက်အိမ်၌နေသည်မရှိဘဲနေရောညမှာစင်ကြီးတက်ချီသွားလာလျက်ရှိရာကျွန်တော်မှမောင်ဆန်ရှားသည်ကတစုံတစ်ခုသောခြေရာကိုခံမိသည်ဖြစ်၍မပေါ်လင်းပေါ်အောင်လုံးမန်းအားထုတ်လျက်ရှိကြောင်းသိရှိရသည်ထိုရက်တွင်ကျွန်တော်ကမောင်ဆန်ရှားအားပေါ်ပေါက်ရန်နေပါပြီလို့ဟုမေးမြန်းရာမောင်ဆန်ရှားကနေပါပြီဟုရသာပြောလျက်၎င်း၏ကြံစီများကိုအကျယ်တဝန့်ထုတ်ဖော်ပြောဆိုခြင်းမပြုခြင်းမော်တော်ကားတာယာပောက်ကွဲပြီးသည့်နောက်၅ရက်မြောက်သောနေ့၌မောင်ဆန်ရှားသည်ကျွန်တော်အား၎င်းဥပ္ပဌာနဥပ္ပါ၎င်းအစိုးရစုံတော်ဘက်ဆိုင်ရာအင်စပက်တော်မောင်ဖေအား၎င်းယနေ့တည်းကကိမိကောက်အတင်းသားအလုံးတို့ကိုဖမ်းဆီးအံ့သောညဖြစ်ကြောင်းနှင့်ပြောဆိုပြီးလျှင်၆လုံးမျိုးတနက်ကိုစီနှင့်မော်တော်ကားပေါ်သို့တက်ကြလေ၏ထိုချိန်တည်းကညာရှိနိုင်ချင်းဖြစ်လျာမောင်ဆန်ရှားသည်ကားကိုကိုယ်တိုင်မောင်းနေလျက်ပြည်လန်းကြီးတစ်ချောက်မြောက်ဖက်သို့ခရီးမိုင်ပေါင်း20ကျော်ခန့်မြမောင်းနေ၍ခေါ်သွားလေသည်တခုသောတရားငယ်သို့ဆိုင်ရောက်လျင်မောင်ဆန်ရှားသည်ကျွန်တော်တို့ကိုကားပေါ်မှဆင်းသည်၍ကားကိုလည်းတရားအောက်တွင်ဝှက်ထားခဲ့ပြီးမှလမ်းနှင့်မိုင်တဝက်ခန့်ဝေးသောနေရာတွင်ခြံဝင်းတစ်ခုအတွင်ရှိအိမ်ငယ်တစ်စောင်ပေါ်သို့ခေါ်သွားလေ၏တို့အိမ်မှာလူတယောက်မှမရှိတော့လဲစပွဲကလက်ထိုင်မှဆ၍လူတို့၏တုံးဆောင်များနှင့်ဆင်ပြင်းလျက်ရှိသည့်ဖြစ်ရာအခန်းမကြီးအလယ်၌မူစပွဲဝိုင်းကြီးတစ်ခုကိုကလက်ထိုင်ရှစ်ခုခန့်ဝိုင်းရန်ခင်းကျင်းလျက်ရှိသည့်ကိုတွေ့ရှိရလေ၏တို့အိမ်မှာသူမိုးအိမ်ဖြစ်၍အပူခန့်ဆွေခြင်းကမျက်နှာချက်ထည့်၍ဆောက်လုပ်ထားသည့်ဖြစ်ရာမျက်နှာချက်၏အလယ်၌ပစ္စည်းများတင်သွင်းနိုင်စေခြင်းကအပေါက်ငယ်တစ်ခုရှိလေ၏မောင်ဆန်ရှားလဲကျွန်တော်တို့၃ယောက်ကိုထိုအပေါက်မှတက်စီပြီးနောက်မျက်နှာချက်ပေါ်သို့ရောက်ချတော့ခါမိမိကအချက်မပေးလိုက်မချင်းတနက်ကိုစင်နဲ့စောင့်နေကြရန်မှာထားလေ၏ထို့နောက်ထွန်းထားသောစပွဲတင်မိရင်ကိုညှိနှိုင်ပြီးလင်မောင်ဆန်ရှားသည်အိမ်ပေါ်မှဆင်းသွားလေ၏ထိုချိန်မှာဆယ်နာရီအချိန်နီးပြီဖြစ်လေရာကျွန်တော်တို့မှာအပေါက်နည်းတွင်ဥကောင်းပြူလျက်မမြင်ရမကြားရသောရန်သူများကိုတနက်ကိုစင်နဲ့စောင့်ကရှိနေကြလေ၏စနေနာရီထိုးသွင်းနေတဲ့ပြိုင်နဲ့ကျွန်တော်တို့ဒီပြည်လန်းကြီးပေါ်၌ကားတစီးဆိုင်လာသည့်တန်ကိုခြားခြားရလေရာတခဏမျှကြာလင်ကျွန်တော်တို့ရှိရသောရှောက်လာသည့်ခြေတံများကိုခြားခြားရသဖြင့်တနတ်များကိုမောင်းတင်းကစောင့်နေခြားရလေ၏အတန်ငယ်ကြာလက်သောလူများတို့သည်အိမ်ပေါ်သို့တက်လာကြလေရာတယောက်သောသူသည်ဇပွဲပေါ်၌ရှိသောမီးအိမ်ကိုမီးချစ်ခါထွန်းလိုက်သည်တွင်မှလူလေးယောက်တို့သည်ဥကောင်းမှခြေမျက်စိသို့တိုင်အောင်အဝတ်နှက်ကြီးများဖြင့်အတိအသေးဖုံးအောင်လျက်ရှိကြောင်းတွေ့မြင်ကြရလေ၏ထို့သူတို့သည်တယောက်နှင့်တယောက်စကားပြောဆိုခြင်းမရှိဘဲကလထိုင်၌အတိအသေးတိတ်ဆိတ်စွာထိုင်နေကြလေရာတယောက်သောသူသာလျှင်
လက်ပတ်နာရီကိုကြာမကြာထုတ်ရကြည့်လေ၏အခြားသူတို့ကမူအယုတ်ကြီးများသည်ပွဲမတုံမလုံးညင်သက်စွာရှိနေကြလေ၏၅မိနစ်ခန့်ကြာသောအခါလမ်းပေါ်၌ဒုတိယမော်တော်ကားတစ်စီးစိုက်တန်ကိုကြားကြရပြန်လေရာတခဏမျှကြာလင်ဝန်းနဲ့ချုံထားသောလူတယောက်သည်ကလားလူမျိုးတယောက်ကိုလက်ပြန်ကြိုးချီ၍အိမ်မော်သို့ခေါ်လာခဲ့သည်ခေါ်လာသောသူသည်လက်ပြန်ကြိုးချီထားသောကလားကိုစပွဲအနည်းတွင်ရက်နေစေပြီးနောက်ရောင်းနေသောသူများနှင့်အတူကလက်ထိုင်၌ထိုင်လေ၏ထိုအခါရောက်ရှိနေသောသူများနှင့်တယောက်သောသူကလက်ပြန်ကြိုးချီထားသောကလားအားအင်္ဂလိပ်ဘာသာဖြင့်မူကားကြည့်ဘာလဲသစ္စာဖောက်တဲ့အသင်းသားကိုဘယ်လိုစီးရင်လဲဆိုတာသိသလားသိပါတယ်ငါတို့လက်ကလွတ်အောင်မင်းစူးစမ်းတာလွတ်ခဲ့လားမလွတ်ပါအသင်းနဲ့ဆိုင်တဲ့အရေးကြီးသောစာရွက်ကိုလမ်းကဖြတ်ပြီးမင်းယူဖို့ကြံစီသလားကြံစီပါတယ်စာပုဒ်ကလားကိုတက်ပြီးစာရွက်တွေကိုရအောင်ကြံစီတယ်ဟုတ်စားဟုတ်ပါတယ်ဟိုညားကမင်းမက်လို့ငါတို့ချောင်းပြီးတက်တာမင်းမဟုတ်ဘဲမင်းနဲ့ကြံပေါ်စီဘက်စန္ဒရဘာဘူးတည်သွားတာမင်းသိသလားသိပါတယ်ကောင်းပြီစံနေရပါဘူးလို့တနက်နဲ့သိကျင်သလားအသင်းထုံးစံအတိုင်းသိကျင်သလားထုံးစံအတိုင်းသိခံလို့ပါလေကောင်းပြီမင်းနေလိုက်အောင်မင်းကိုမိအောင်ဖမ်းပေးတော့သူကိုငါတို့နာမည်လည်းမသိသေးလူကိုလည်းမမြင်သေးကိုင်းမိတ်ဆွေမိတ်ဆွေအမည်နာမကိုအသင်း၌မှတ်တမ်းတင်ရအောင်သိပြစေဟုတ်နောက်ဆုံးရောက်လာတော့သူကပြောလေရာထိုသူကဗနာဂျီဟုပြောလေ၏ထိုကမင်းနေတော့သူကအမိကိုသိရသည့်ထက်မျက်နာကိုလည်းမြင်မရစေဟုပြောသောအခါထိုသူသည်ထိုင်ရမရုတ်တရက်ထပြီးလင်ခေါင်းမိချုံကိုဖွင့်ပြလေ၏ထိုသူသည်ကအချားမဟုတ်ကျွန်ုပ်တို့၏မိတ်ဆွေမောင်ဆန်ရှားဝင်ဖြစ်၍နေသဖြင့်ကျွန်တော်တို့အားလုံးနှင့်တကွအသင်းသားများပါအံ့အားသင့်နေရှိနေကြလေ၏ထိုကအားလုံးသောသူတို့ကတပြိုင်နက်တညီတညာတည်းမောင်ဆန်ရှားပါတကားဟုပြောလိုက်ကြရာမောင်ဆန်ရှားသည်ဟောက်မှန်ကြောင့်နဲ့ပြောင်းရီကဝန်ခံပြီးနောက်၆လုံးမျိုးကိုရုတ်တရက်ထုတ်လေ၏တို့ရတွင်၎င်း၏အနီးတွင်ရှိသောကလားသည်လက်မြန်သူတယောက်ဖြစ်၍တနက်ကိုပုတ်ရစ်ချလိုက်ရာမောင်ဆန်ရှားမှလက်နက်မဲ့ဖြစ်သွား၍ဝိုင်းဝန်းကဖမ်းရလေ၏ထိုခဏ၌မောင်ဖေသည်တနက်တလက်ကိုဖောက်လိုက်ပြီးနောက်လက်မြောက်လိုက်ကြနော်မမြောက်တက်ကောင်ပြစ်ချလိုက်မယ်ဟုရုတ်တရက်အော်လိုက်ရာကလားတို့လည်းမျက်နှာချက်တို့မောင်းကြည့်လိုက်ကြသည်တွင်ကျွန်တော်တို့ဤတနက်ပြောင်းဝများကိုမြင်ကြသဖြင့်လက်များကိုတယောက်ပြီးတယောက်မြှောက်ကြလေ၏၎င်းနောက်ကျွန်တော်တို့အားလုံးသည်နက်နက်ချက်ပေါ်မှခုံရီဆင်းရပြီးလျှင်ကလားအားလုံးကိုနှစ်ယောက်တည်းရွှဲချပြီးနောက်မော်တော်ကားများပေါ်သို့တင်၍မျိုးဘက်သို့မောင်းလာကြလေ၏လမ်းခင်းတွင်ဒီကောင်တွေစုမိအောင်ခမည်းဘယ်နဲ့လှုပ်တယ်လဲဗျမခက်လပါဘူးဗျာလာလာခန့်ကိုတတ်တဲ့မူကာကြီးကိုရအောင်ဖမ်းပြီးသူကိုယ်တိုင်ကလည်းအတင်းသားဟောင်းဖြစ်တော်လဲသစ္စာဖတ်မှုနဲ့ကနကဖြစ်နေလေတော့သူ့မိတဲ့တူတူတသိန်းလုံးမိရင်ตาမကောင်းမိဘူးလားလို့ဖြားယောင်းပြီးသူတို့အတင်းနဲ့ဆိုင်နဲ့လှုပ်ဝက်တဲ့အကြောင်းအရာတွေကိုမေးမြန်းပြီးကျုပ်ကိုယ်တိုင်အတင်းသားဖြစ်နေမူကားကြီးကိုဖမ်းပေးပါမယ်လို့နေ့ရက်အချိန်နာရီနေရာနဲ့တကွစာရေးပြီးချိန်လိုက်တာကိုဗျချိန်လိုက်တဲ့အတိုင်းသူတို့လာကြတာခမရတွေ့တယ်မဟုတ်လားထိုကဂုံးဖေကနေပါဦးများသူတို့အတင်းသားတွေဒီဟာအကုန်မဲလားဘယ်ကကုန်လိမ့်မလဲဗျာအရင်တခါလဲကြုတ်ဖမ်းပေးမှုပြီဒီတခါလဲလေးယောက်မိပြန်ပြီနောက်ကိုအနည်းဆုံး6ယောက်လောက်ကြံလေဦးမယ်ထင်တယ်ဒါဖြစ်ရင်ဒီကနေ့ညဘာကြောင့်အကုန်လာဖို့မချိနိုင်တယ်လဲဗျသူတို့ချင်းချင်းတောင်သူတို့တယောက်ကိုတယောက်အကုန်မသိကြဘူးဗျတိုးတော်လဲအစိုးရိမ်မှန်းနဲ့ဗျကျုပ်တို့ကုန်ချက်ထဲတနေ့နေ့တော့အကုန်ဝင်ကြရမယ်လူတွေပါ